ရှမ်းပြည်နယ်မြောက်ပိုင်းအတွင်းကလူနည်းစုဖြစ်တဲ့မြောင်စီတိုင်းရင်းသားကလေးတငယ်တွေဟာပညာသင်ကြားနိုင်ဖို့အခွင့်အရေးနည်းပါတဲ့အကြောင်းကိုခွန်စော်ဦးကပြပို့ထားတာပါ။ရှမ်းပြည်နယ်မြောက်ပိုင်းတွင်းမှာအများဆုံးနေထိုင်တဲ့လူနည်းစုမြောင်စီတိုင်းရင်းသားတွေဟာမြို့ပြနဲ့လမ်းဝေးကွာတဲ့တောင်တန်းဒေသတွေမှာနေထိုင်ကြပါတယ်။သူတို့တွေဟာမြို့ပလာတောင်ရလုပ်ငန်းကိုပဲအဓိကလုပ်ကိုက်ကြတာကြောင့်ဝမ်းစာပူလိုယုံပဲရရှိကြပြီးသူတို့ရဲ့ကလေးသူငယ်တွေကိုအတန်းပညာသင်ကြားပေးနိုင်ဖို့ထောက်ပံ့ပေးနိုင်ကြပါဘူး။ဒါကြောင့်မြောင်စည်းလူမျိုးကလေးငယ်တွေဟာပညာသင်ကြားနိုင်ဖို့အခွင့်အလမ်းနှဲပါနေတာပါ။ကျွန်တော်တို့မြောင်စည်းတွေကမိပတွေကထောက်ပံ့ပေးလို့အဆင်မပြေဘူး။ပတ်စံလည်းတွက်ရှာလို့ခက်တယ်။ကျွေးနေတဲ့အဆင်တော့ပဲတတ်နိုင်တယ်။ပညာရေးဖက်မှာကြောင်းထားဖို့လည်းအစီအမပြေမြောင်စီတန်းနာလူကြီးအများစုဟာကျောင်းပညာမတင်ကြခဲ့ကြရပါဘူးပညာတတ်မရှိလောက်နေပါပါတယ်မြောင်စီချင်းရွာအများစုမှာအစိုးရစာတင်ကြောင်းမရှိတာကြောင့်လည်းပညာတင်ကြခွင့်ဘယ်လွယ်ကူကူမရရှိပဲပညာရေးနှိမ့်ချနေကြတာပါအလောက်ကောင်းကောင်းမရတဲ့ကျောင်းပိတ်ဆံမရဘူးပြီးရင်ကလေးကိုထောက်ပံ့ဖို့ရလည်းမရှိဘူးအမျိုးဆိုကလေးလည်းကျောင်းမထားနိုင်တော့ကျောင်းကလေးလည်းအများကြီးကျောင်းမနေရဘူးလေးတန်းငါးတန်းအထိဒါမှကိုပန်ရွာထဲမှာကြောင်းရှိတော့အစူရကြောင်းရှိတော့ဒီမှာလေရအထီတော်ပဲတက်ရတယ်ဘူးရေ9000ဝန်းကျင်ရှိရဲ့ညောင်စည်းလူမျိုးတွေထဲမှာဘွဲရလူ9ဦးမပြည့်ပါဘူးဆန္ဒတိရောက်ရှိသူလဲ15ယောက်ဝန်းကျင်လောက်ပဲရှိပါတယ်အခုလက်ရှိအထက်တန်းပညာတင်ကြားနေတဲ့ကျောင်းသားတချို့ကတော့ဆယ်တန်းအောင်ဖို့အတွက်ချွတ်ချွတ်တက်တက်စူးစမ်းနေရပါတယ်တားတဲ့ရွာတော့ဆယ်တန်းအန်ရောက်လူခုတရမမရှိသေးတားတော့9တန်းပဲကိုယ်တိုင်ရောက်ပွေးလူတော့ရှိတယ်ပဲကိုယ်တိုင်ရောက်နဲ့သူမကြောက်မတိုက်တော့တယောက်ပဲဒါနဲ့ကတော့နိုင်ရောက်အခုကဒါကိုယ်တိုင်တိုက်နေတယ်ကိုယ်တိုင်ကြောင့်ဒါစစ်တမ်းရပါလဲဟိုမြင်မှမတိုက်နိုင်ဘူးမင်းဒါပေမဲ့ဟိုရွာထီတော့ကိုယ့်ရဲ့အားနဲ့မှန်နဲ့ကိုစူးစမ်းပြီးတက်နေတော့ပေါ့သူတို့တွေနေတိုင်းရဒေတာဟာဖွံ့ဖြိုးရေးမရှိလောက်ဖြစ်နေပြီးအလောက်ကရှားပါတာကြောင့်ညောင်စည်းလူငယ်အများစုဟာတစ်ဖက်နိုင်ငံမှာအောက်ခြေလေးအလုပ်တွေတွားရောက်လုပ်ကြနေကြရပါတယ်။အဲကြောင့်တရတော့အလုပ်တွေလုပ်ရတောင်ရပေါ့တောင်ရတချို့တွေကျတော့တရုတ်စကားတက်တဲ့လူကျတော့တရုတ်ပြည်ပဲဟာမျိုးပေါ့။ညောင်စီတိုင်းရင်းသားတွေဟာလူနည်းစုဖြစ်တာကြောင့်သူတို့ရဲ့အခွင့်အရေးကိုတောင်းဆိုပေးနိုင်မယ်။ညောင်စီတိုင်းရင်းသားလူမျိုးရေးရဝင်ကြီးမရှိပါဘူး။ဒါကြောင့်အဖက်ဖက်ကနိုင်ကြနေတဲ့ညောင်စီလူမျိုးစုကိုအစိုးရကတိကျအခွင့်အရေးပေးပြီးဖွံ့ဖြိုးရေးတွေဆောင်ရွက်ပေးဖို့လိုလားနေကြပါတယ်ကျွန်တော်ခွန်စောဦးပါ